ငါရက်ခွက်တွေကပင်လေအောင်မြင်တဲ့ဖြည့်ရှင်းမှုတစ်ပုဒ်နဲ့တော့ပြုတ်ထွက်သွားတဲ့ဂျိုသားရုပ်လေးကိုအရင်တိုင်းပြန်ဖြစ်အောင်ချုပ်လို့မရတာကျွန်တော်သိပါတယ်မန္တလေးပြီးတာကတော့ပြီးပြီပေါ့ကျွန်တော်ကသာမျော်လင့်နေသေးတာခမရတော့ပြောနေနေပါတော့ပြောချင်တာတွေရှိသေးတယ်မန္တလေးနေအောင်ကြီးဟာတိတ်ကောင်းပါတာပဲအပူနဲ့အလင်းဒီနှစ်ခုပဲတည်တယ်ခမရလိုပဲထားခဲ့တာရဲ့သတိမရတာရဲ့လာရောင်ကတော့ကျွန်တော်လိုပဲခမရကိုငေးရင်အလင်းပြန်ရင်ကိုယ်ရင်ခွက်ရင်ပြည့်ရင်ပျောက်ရင်တကယ်တမ်းခမရနဲ့လဲတဲ့တူရောလွန်ပါသွားပြန်ရောမန္တလေးရေတကယ်တော့ကျွန်တော်ကပူဟိုက်နေတာကိုသိပေမဲ့ကိုယ်တိုင်လေတိုက်ဖို့မေ့နေတဲ့နှွေရာသီအောင်တစ်ခုပဲမန္တလေးရေရိုးရိုးကျူးကျူးချစ်ဘူးတာကလွဲလို့ဘာမှပြင်းထန်တန်ရာမရှိတဲ့နာကျင်သူပါထီထီခိုက်ခိုက်လွမ်းတတ်တဲ့ခေရဲ့အရေးရင်ဆုံးစစ်တရေဦးပါထူးထူးညွန့်ညွန့်ဝေးတတ်တာကလွဲလို့ဘဝမှာတတတာပုတ်သက်စရာဘာစုတစိမ့်မှမရှိခဲ့သူခမရဘွားရဲ့နောက်ဆုံးခုံတန်းကချောင်းသားပါငါသာဆိုရင်ဆိုတဲ့ဝင်ကမာမှာပဲနေလိုလားလို့ဖိတ်ဖိတ်တော့တယောက်တည်းနောက်ကျသူညံ့နေရင်ပါမန္တလေးရေလမ်းစုံနဲ့လမ်းခွဲဆိုတာလူပေါ်မူတည်ပြီးခွဲသွားတာပါရစုံတယောက်ရဲ့ချစ်တဲ့သူနဲ့ကွီကွင်းရခြင်းလမ်းခွဲဟာရစုံတော့အတွက်ချစ်တော်သူနဲ့ပေါင်းဖက်ရခြင်းလမ်းစုံမျိုးဖြစ်နေတတ်တာမို့ရှိတုန်းကလိုပဲကိုပုံမြင်လို့လိန်နေရပါတယ်အချစ်တုံးကလည်းအချစ်မှုတစ်နှစ်ကိုတစ်မျိုးယူရတာရိုးတယ်မရှိခဲ့ပါဘူးမိုးခေါင်ရင်ရေကြီးနေတဲ့ရာသီတွေတဲ့အချစ်ထောင်းတော့ကိုကြည်ရပြီအလွမ်းပြူတော့ကျွန်တော်ကိုပူရပြန်ပြီမန္တလေးရေဘာမှမပေးလဲခြေအေးပါတယ်မငိုရေးဆိုတဲ့ကတိတော့ကျွန်တော်ဘယ်တော့မှမပေးဘူး